မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုတီဟာရဲ့အပြည့်ရှိသလိုခံနေရခြင်းဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားမှာပါကျွန်တော်တို့ဘဝမှာအချိန်တစ်ခါတော့ဒီခံစားချက်ကိုဖြစ်ဖူးကြလိမ့်မယ်လို့ထင်ပါတယ်မလုံတဲ့နာတစ်ခုခုလုံမိတဲ့အခါလုံတဲ့နာတစ်ခုကိုလုံဖို့ပြက်ကွက်တဲ့အခါဒါမှမဟုတ်လုံလိုက်တဲ့အချိန်ကနောက်ကျသွားတဲ့အခါမှာဒီခံစားချက်ဖြစ်တတ်ပါတယ်ထင်ရှားတဲ့စိတ်ပညာရှင်စကမန်ဖရိုက်ရဲ့အလိုအရပြောရရင်တော့စူပါအီဂယ်လို့ခေါ်တဲ့ကိုကျင့်သိက္ခာတွေစံတန်ဘိုးတွေကိုအလေးထားတဲ့စိတ်နဲ့အိုင်ဒီလို့ခေါ်တဲ့ဗီဇာစိတ်နဲ့ကြားမှာခြားနားမှုဖြစ်လာရင်အပြည့်ရှိတယ်လို့ခံစားရတတ်ပါတယ်။နားလည်လွယ်အောင်ပြောပါဆိုရင်တော့ကိုလုတ်တင်းနေလို့ယူဆထားတာနဲ့ကိုတကယ်လုတ်လိုက်တာနဲ့မတူတဲ့အခါပေါ့ဥပမာကိုကျင့်သိက္ခာရဒီငွေကိုမယူတင်ဘူးသို့တော့လောဘအလျောက်ဖြစ်ဖြစ်ငွေလိုအပ်နေလိုပဲဖြစ်ဖြစ်ယူလိုက်ရတာမျိုးပေါ့အရင်ကတော့ဒါကိုမကောင်းတဲ့ခံစားချက်အဖြစ်ပဲရှုမြင်ခဲ့ပါတယ်သို့တော့သူ့မှာလည်းကောင်းတဲ့နေရာတွေရှိပါတယ်လူဆိုတာမဟုတ်တာလုပ်ပြီးရင်အမားတစ်ခုခုကျိုးလွန်ပြီးရင်အပြစ်ရှိတယ်လို့ခံစားမိမှလူပီတာမှာပေါ့အဲ့ဒါမှအမားပြန်ပြင်မယ်ဝင်ချတောင်းပန်မယ်ထမဖြစ်အောင်ဂရုစိုက်မယ်ဆက်ဆံရေးတွေပြိုကွဲမသွားအောင်ပြန်ဆည်းဆက်ပေးတဲ့အရာလေးဖြစ်ပါတယ်။တွေ့ဘူးကြမှာပါ။လင်ယောက်ျားကအိမ်ဆောင်ရေးဖောက်ပြန်ပြီးသွားတယ်။နောက်တော့သူမားသူတိပြီးတော့တောင်းပန်နေ။မိမဖြစ်သူကခွင့်လွှတ်ပေးလိုက်တော့နောက်ကိုဒါမျိုးထပ်မလုပ်တော့ပဲအရင်ကထက်တောင်ပို့ပြီးတော့ဂယုစိုက်တာတစ္ဆာရှိလာတာမျိုးတွေပေါ့။တပတ်သားရဲ့ထိခိုက်ညံ့နာမှုကိုစာနာနားလည်နိုင်လောက်တဲ့ကိုချင်းစာတရားရှိမှဖြစ်တာကိုအဲ့ဒီလိုမဟုတ်ပဲကိုကိုကိုပဲဗဟုပြုစဉ်းစားနေတဲ့ရွေတော့ဒီခံစားချက်ကတော့မဖြစ်ပါဘူးဒါကြောင့်မို့စိုက်ကိုပတ်တွေမှာလုံးဝမတွေ့ရတဲ့စိတ်ခံစားချက်လည်းဖြစ်ပါတယ်နောက်တစ်ချက်ကကိုစိတ်ကျမ်းမာရေးအတွက်လည်းအထောက်အကူဖြစ်ပါတယ်ဘသူမဆိုမဟုတ်တာလုံးမိပြီးရင်တခြားလူတီးတီးမတီးတီးကိုဟာကိုတီးနေတော့ပူလောင်နေရတာပါပဲတချို့ကြအဲ့ဒါကိုမတိစိတ်ကဖုံထားတယ်ငါမမားဘူးငါလုတ်တင်းလို့လုတ်လိုက်တာပေါ့ justification ရှာတယ်လို့လည်းခေါ်ပါတယ်ဒီလိုလုတ်ရတာမှန်ပါတယ်ဆိုတဲ့အကြောင်းပြချက်ကိုမရမကလိုက်ရှာပြီးပေးနေတာပေါ့တခါတလေမှလည်းဥစ္စာဒနာတွေနာမည်ကြော်ကြားမှုတွေကြောင့်မာမာနာတွေတက်နေတဲ့အခါမှာရှင်မူးနေတဲ့အခါမှာအဲ့ဒီအပြစ်ရှိတယ်လို့ခံစားနေရခြင်းကိုဖုံသွားတတ်ပါတယ်အသက်ကြီးလာလေတည်တော့မဲ့အချိန်ရောက်လာမှတောင်းပန်နေတောင်းပန်နေဆိုတာအဲ့ဒါကြောင့်ပေါ့အတ္တတွေမန်တွေအကုန်ကွာကျသွားတော့မှသူလုတ်ခဲ့မိတဲ့အမှားတွေကိုပြန်တတိယလာတဲ့သဘောပဲအဲ့ဒီလိုဖုံထားတော့အပြင်းမန်းကသာမတိတာသူဟာသူတော့စိတ်မှာပူလောင်နေတယ်ပတ်စံတွေသာချမ်းသာနေပြီမဲ့လူကတော့မချမ်းသာဘူးမပျော်ရွှင်ရဘူးဒါကြောင့်အပြည့်ရှိသလိုခံစားနေရတာကိုလက်ခံမှလုတ်တင့်လုတ်ထိုက်တာတွေလုတ်ပြီးစိတ်တက်တာရာကိုရှာနိုင်မှာဖြစ်ပါတယ်ခရိယံဘာသာမှာ confession လုတ်တယ်ဆိုတာအဲ့ဒါပါပဲဗုဒ္ဓဘာသာမှာဆိုရင်လဲထင်ရှားတဲ့ဥပမာကအဖေကိုပြန်တက်ခဲ့တဲ့အစာတသက်ဗုဒ္ဓရှိမှဝင်ချတောင်းပန်လိုက်မှစိတ်တက်တာရာရသွားပြီးလက်ကျန်ဘဝကိုကောင်းကောင်းမွန်မွန်ဆက်နေနိုင်သွားတာဖြစ်ပါတယ်ဒါကြောင့်လူမှန်ရင်အမားတစ်ခုခုလုံးမိပြီးဂတိဆိုတဲ့အပြစ်ရှိတယ်လို့ခံစားရခြင်းဆိုတဲ့စိတ်ခံစားချက်ဖြစ်ဖူးရပါမယ်။အဲ့ဒါကိုလည်းလက်သင့်ခံရမယ်။ဒါမှလုံးတဲ့လုံးထိုက်တာဆက်လုံနိုင်မယ်။ကိုယ့်ကြောင့်ထိခိုက်ညံ့နာရသူတွေကိုလည်းပြန်ကူစားပေးနိုင်မယ်။အဲဒီဆုံးတော့နှုတ်နဲ့ပဲဖြစ်ဖြစ်တောင်းပန်နိုင်မှာဖြစ်ပါတယ်။တခြားဘလို့အခြေအနေတွေမှာရောဒီခံစားချက်ဖြစ်တဲ့သေးလေကြည့်ကြည့်ရအောင်ပါနံပါတ်1ရှင်သန်ကြံရစ်သူတယောက်ရဲ့ခံစားချက်ဒီကာလမှာအတွေ့များပါတယ်လူပေါင်းများစွာထိခိုက်ခံစားနေရတာကိုဘာမှလုံမပေးနိုင်ပဲလက်ပိုက်ကြည့်နေရတဲ့အခါခံစားရတာမျိုးပေါ့ဘာလို့လို့စိတ်မှာအပြစ်ရှိတယ်လို့ခံစားနေရတယ်အစားစားနေရင်တောင်သူများတွေဒီလိုဖြစ်နေချိန်မှာငါကဒီလိုတွေ
စားနေနိုင်သေးတယ်ဆိုပြီးတွေးမိလာတာပိုဆိုးတာကတော့အတူတကွနေထိုင်ရှင်သန်ခဲ့တဲ့သူတွေထဲကိုပဲကြံနေခဲ့ပြီးနောက်တစ်ယောက်ကတည်ဆုံသွားတာကိုကြုံရတဲ့အခါမှာပဲဒီမိခွင်းဒီဖြစ်ပျက်ကိုပဲပြန်တွေးပြီးတော့စိတ်ထိခိုက်နေတာပေါ့နံပါတ်1မိခင်တယောက်ရဲ့ခံစားချက်ဒီလူမှုတိုင်းဝိုင်းကနေဖခင်တယောက်စီကထက်မိခင်တယောက်စီကနေတောင်းဆိုတာတွေကအစအင်မတန်ပိုများပါတယ်ငငယ်ကလေးကလည်းသမီးမင်းကလေးတွေကိုသူများအတွက်ရှင်သန်ဖို့ပဲသင်ပေးခဲ့ကြတယ်ဒီအခါကလေးရလာတဲ့ခါမှလည်းသူ့ဘဝတစ်ခုလုံးကိုကလေးအတွက်ပေးထားမှလုံလောက်တယ်လို့ခံယူလာကြတာပေါ့ကလေးနေမကောင်းလဲအမေညံ့လို့เจ้ามาซาမလိုက်နိုင်လဲအမေညံ့လို့အစားကောင်းကောင်းမစားလို့ပိန်နေရင်လဲအမေညံ့လို့အလုပ်တွေများစိတ်ဖြည်စည်းပြီးတခွခုអော်ပြောလိုက်မိပြီဆိုရင်လဲဒီခံစားချက်ဖြစ်သွားပါတယ်ဟင်းချက်မကောင်းတာကိုလဲအပြစ်ကြီးတခုလို့ခံစားကလေးအနိုင်ကျင့်ခံရရင်လဲကိုယ့်အပြစ်လို့ခံစားယောက်ျားဖြစ်သူကနောက်တစ်ယောက်နဲ့ตายာကိုကသာစင်ကံမှန်းအဖြစ်နဲ့စီးပွားရေးရောကလေးကိစ္စတွေရောတာဝန်ယူထားရပေမဲ့ကလေးတစ်ခုခုဖြစ်ကြည့်ပတ်ဝန်းကျင်ကရောအဲ့ဒီယောက်ျားကပါဒီအမေကိုပဲအပြစ်ပြောကြတယ်အစိုးဆုံးကတော့သူကိုယ်တိုင်ကပါအဲ့ဒီလိုမှတ်ယူထားတာပါပဲငါသာအိမ်တော်မကွဲခဲ့ရင်ငါကလေးခုလိုမျက်နှာမငယ်ရဘူးဆိုတာမျိုးကတွေးလိုက်ကြသေးတယ်လေနံပါတ်3ဖခင်တယောက်ရဲ့ခံစားချက်အဖေတွေမှလည်းရှိပါတယ်သူတို့ကတော့ဝင်ဝင်နဲ့ပတ်သက်လို့အတိအကခံစားတတ်ကြတယ်။ဒါလည်းဖူဝါရရဲ့သွတ်သွင်းမှုတွေနဲ့စတိုင်တာပေါ့။ယောက်ျားဆိုတာငွေရှာကောင်းရမယ်လို့သတ်မှတ်ထားတာ။အကြောင်းအကျောင်းကြောင့်ကိုကဝင်ဝင်မကောင်းတဲ့ခါမှာဒါမှမဟုတ်အလုပ်လက်မဲ့ဖြစ်သွားတဲ့ခါမှာငါတော့ဖခင်ကောင်မပြီးသားဘူး။ငါသားသမီးတွေကိုလူတန်းစီမထားနိုင်တော့ဘူး။ငါကြောင့်ညနာငယ်နေရပြီးစသဖြင့်ဖြစ်တတ်ပါတယ်။အိမ်အောင်ကြီးဖောက်ပြန်ပြီလို့လောင်ကစားလုံးပြီလို့မိသားစုထိခိုက်သွားရတဲ့ခါမှာကိုယ်မားကိုကိုသိဝင်ချတောင်းပန်ပြီးတော့အလုပ်တွေပြန်ကြိုးစားပြန်ပေးဆက်တာဟာလေကြောက်သည်ကြောက်မှာပဲအပေါ်ကပြောခဲ့တဲ့ဥမာကတော့ကိုယ်မားကြောက်မဟုတ်ပဲဖြစ်တတ်တဲ့ခံစားချက်ကိုဆိုလိုတာပါနံပါတ်၄အလုံးမပြီးလို့ဖြစ်တဲ့ခံစားချက်ဒါဟာလေခုလိုကာလမှာအဖြစ်များပါတယ်တနေ့တနေ့အလားအသက်ချိန်တွေကုန်ကုန်သွားတယ်အလုပ်တွေမပြီးဘူးဆိုတဲ့အခါမှာဖြစ်တဲ့ခံစားချက်မျိုးအလုံများလုံးတဲ့အခါအေးမပါတာတွေကိုအချိန်ပိုပေးမိတဲ့အခါအာယုံဆူဆိုင်မှုအားနည်းတဲ့အခါစိတ်တွေလေလွင့်နေတဲ့အခါပြီးကိုပြီးရမယ်လို့ချထားတဲ့ပန်းတိုင်ကတိတ်မြင်လွန်ခက်ခဲလွန်းနေတဲ့အခါမှာဖြစ်တတ်ပါတယ်ကြာလာတော့စိတ်တွေဖြည်စည်းလာပြီးကိုယ့်ကိုယ်ကိုယုံကြည်မှုပါကြလာပါလေ။နံပါတ်5အပြစ်ရှိသူတယောက်နဲ့ဆက်ဆက်မိလို့ဖြစ်တဲ့ခံစားချက်။ကိုကတော့ဓာတ်ရိုက်မကျူးလွန်ဘူးမမားဘူးဒါပေမဲ့ဒီဖြစ်စဉ်မှာသွယ်ဝိုက်သောအဖြစ်ပါဝင်ပတ်သက်နေတဲ့ခါမှာဖြစ်တဲ့ခံစားချက်ပါ။ဥပမာကိုကနေကျောင်းတစ်ကျောင်းကိုလေ့လာကြည့်ပြီးသဘောကျလို့လူတီများအောင်ပြောပြလိုက်တယ်။နောက်တော့မှဒီကျောင်းကပတ်စံတွေလိမ်သွားတယ်။ကြော်ညာပေးလို့ပတ်စံရလားဆိုတော့မရဘူးဘသူကမှလည်းတိုက်တွန်းလို့မဟုတ်ဘူးကိုကြော်ညာပြီးတဲ့အချိန်မှာလိန်နေလားဒါမှမဟုတ်သူတို့လိန်နေတာကိုကိုသိထားလားဆိုတော့လည်းမဟုတ်ဘူးမသိဘူးပေါ့နော်သို့တော့ဆက်ဆက်နေတဲ့အတွက်ကိုပါပေါ့နော်အပြစ်ရှိသလိုခံစားရတာပေါ့နံပါတ်6အလေသားခံရပြီးအပြစ်ရှိသလိုခံစားရခြင်းနင့်ကြောင့်ငါဒီလိုဖြစ်သွားတာနေ့မှာအပြစ်ရှိတယ်လို့ပြောပြီးတစ်ဖက်လူကိုဂါတိဖြစ်အောင်လုပ်တာပေါ့တပီသားအိမ်တောင်ဘက်ဆက်ဆံကြီးတွေမှာတွေ့ရတတ်ပါတယ်ဥပမာစာမွေးဝဲကသူ့ဟာသူကြတာဒါမှမဟုတ်ဖြစ်တဲ့ယောဂါကသူ့ဟာသူဖြစ်တာဒါပေမဲ့တစ်ဖက်လူကြောင့်စာမွေးဝဲကြရပါတယ်ငါဘဝတော့ဖြစ်ပါပြီတစ်ဖက်လူကပေးတဲ့ဒုက္ခကြောင့်ဒီယောဂါဖြစ်ရပါတယ်သို့မဟုတ်ငါဒီလိုယောဂါဖြစ်နေချိန်နင်ကဂယူးမဆိုင်ဘူးလားဆိုတာမျိုးပြောတာတွေပေါ့သူကိုသူထိခိုက်အောင်ခုခုလုပ်ပြီးမှနင့်ကြောင့်ငါဒီလိုလုပ်ရတာဆိုတာမျိုးပြောတာလဲပါပါတယ်အဲ့ဒီခါမှာတစ်ဖက်လူကတကယ်ထင်ပြီးတော့
ကတိဖြစ်သွားတယ်။သူပြောသမျှအကုန်လုတ်ပြီးတိုက်လျောပြီးတော့တယ်။ဒါမျိုးလုတ်တာကိုဂရထရစ်ပီလို့ခေါ်ပါတယ်။တထားဘော်ကမင်္ဂလေး The Train on the Gay with to သို့မဟုတ်လုတ်ရှင်တွေဖတ်ဖူးကြည်ဘူးသူတွေဆိုရင်သိပါလိမ့်မယ်။အထူးသဖြင့်ဂရတီတိတ်ဖြစ်တတ်တဲ့သူတွေစိတ်ပြောတဲ့သူတွေဆိုရင်တော့အဲ့ဒီလိုလုတ်တတ်ကြပါတယ်။အနှစ်ချုပ်နေနဲ့အပြစ်ရှိသလိုခံစားရခြင်းဆိုတဲ့ဂရော့အကြောင်းနဲ့ဖြစ်တတ်တဲ့အခြေအနေတွေကိုလေ့လာမိသလောက်မျှဝေလိုက်တာပါ။ကောင်းတဲ့ခံစားချက်ဆိုပေမဲ့ဘယ်ရာမစိုးအလွန်ကျွံဖြစ်တာတော့ကောင်းမှုပေါ့။လုံးဝကိုမဖြစ်ရင်လဲလူမပီသားလူမပီသားတယ်လို့အဖြစ်လွန်နေရင်လဲအဆင်မပြေပါဘူး။အထူးသဖြင့်အမှတ်စဉ်တက်ပြီးရေးခဲ့တဲ့အခြေအနေ6မျိုးမှဆိုရင်တော့ကိုကြောက်မဟုတ်ဖဲလူမှုပတ်ဝန်းကျင်ကြောင့်အခြေအနေတွေကြောင့်တစုံတစ်ယောက်ကြောင့်ဖြစ်နေရတာမျိုးပါ။ဒါကြောင့်မို့တတိနဲ့ဆင်ကျင်နိုင်ရင်တော့အကောင်းဆုံးပါပဲ။ဒီခံစားချက်ကိုဘယ်လိုဖြေဖျောက်ရမလဲဆိုတာကတော့အပြည့်ရှိသလိုခံစားရခြင်းအကြောင်းရင်းပေါ်မှာမူတည်ပါတယ်။အသေးစိတ်တော့မရေးတော့ပါဘူး။ဥပမာအခုခုအမားလုံးပြီလို့ခံစားနေရတာဆိုရင်ဝင်ချတောင်းမှန်းတက်မမားအောင်ဆင်ကျင်ပေါ့။အမေကပြည့်ရှိသလိုခံစားရတာအဖေကပြည့်ရှိသလိုခံစားရတာဆိုရင်ကိုယ်အကောင်းဆုံးဖြစ်အောင်လုပ်နေတာတွေအတွက်တိမှတ်ပြုပြီးတဝင်းကျင်ကပြောတာတွေကိုခေါင်းနဲ့သိမ့်မထင်နဲ့ပေါ့ Survivor ကြောဖြစ်တာဆိုရင်တော့သွားလေသူတွေအတွက်ရှင်တန်ကြံရစ်သူတယောက်အနေနဲ့ငါဘာတွေလုပ်ပြီးလို့ရမလဲစဉ်းစားငိုနေလို့တော့ပိုပဲလို့မကြမကြတွေးပြီးပေါ့ကြောထပ်ပြီးလောက်ခံနေရတာဆိုရင်တော့အဲ့ဒီတောက်စီ relationship ကနေဘလို့ရုံထွက်မလဲစဉ်းစားပေါ့လိုအပ်ရင်လဲကျွမ်းကျင်သူနဲ့နှစ်သိမ့်ဆွေးနွေးကြည့်ပေါ့နောက်ဆုံးတစ်ချက်မျှဝေလိုတာကတော့ကလေးဘဝမှာအပြစ်တင်ခံရတာများတဲ့သူဟာဒီခံစားချက်ပိုဖြစ်တတ်တယ်ဆိုတာပါပဲဒါကြောင့်မို့ကလေးတွေကိုကိုချင်းစာတရားရှိအောင်ကြိုးထောင်ဖို့လိုအပ်တယ်လို့တစ်ဖက်ကလည်းလွန်ကျွမဖြစ်အောင်သူတစ်ပါးလှည့်စားအနိုင်ကျင့်တာမခံရအောင်စိတ်လုံးချုံမှုပေးနိုင်ဖို့လေလိုပါလိမ့်မယ်ဟုတ်ကဲ့ဒါကတော့ဆရာပြောတရားရဲ့အပြည့်ရှိသလိုခံစားနေရခြင်းဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မှုကိုလည်းကိုမမမချက်ရေးသွားနိုင်ပါတယ်နောက်နေ့ညမှာလည်းကောင်းမွန်တဲ့စာစကားစုတွေရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကိုကြံတတ်တဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်အဆုံးထိနောက်ထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ